အစီအစဉ်ငါစာမျက်နှာကူဒုတိယအကျဉ်ကျင်းပြည်နယ်လွှတ်တော်အထူးအစည်းအဝေးတိမင်းဆောင်2020၌ဖြန့်ဝေတော်စာပြည်နယ်အဆင့်အဖွဲ့အစည်းဝင်၏ဝါဥချင်းငွေကိစ္စအားမေဒီအဆင့်သို့ရောက်ရှိပြီးဖြစ်ကြောင်းတီးစီလိုတော်မေခွင်အားမေးမြန်းရန်ထန်တလာမျိုးနယ်မေဆန္ဒနယ်အမှတ်နှင့်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒထမှုထောင်အားဖိတ်ခေါ်ပါရယ်ဒီစားပါတော်လူဒေါက်တာကြီးခင်ဗျာကျွန်တော်တို့ချင်းပြည်နယ်ဟာပထဝီနေသားတော်ဆိုးရတယ်စဘာစိတ်ပြည်လုပ်ငန်းနဲ့ပတ်သက်လို့လည်းဝန်စားပလုံလို့လုံးဝရနိုင်တဲ့အခြေအနေရှိပါဘူးပြောင်းဖူးစိတ်ပြည်လည်းပဲဝန်စားပလုံရည်အတွက်လုံလောက်မှုရှိမှလည်းမဟုတ်ပါဘူးထို့အတူပဲတခြားဒီနာများကိုလည်းပဲကျွန်တော်တို့ဒီစီးပွားဖြစ်ကျွန်တော်တို့စိတ်ပြုလို့မရပါဘူးဒါမျိုးလို့လုံခဲ့တော့စနေခန့်ကနေမှစပြီးတော့ကျွန်တော်တို့စိတ်ပြောလာတဲ့ဝါဟုဟာစီးပွားဖြစ်ရောင်တန်းဝင်ပစ္စည်းဖြစ်ပါတယ်နိုင်ငံခြားပုဂ္ဂိုလ်အနေနဲ့ပဲကျွန်တော်တို့ဒါဒီခုထိထူးသဖြင့်တောင်ပိုင်းချင်းပြည်နယ်ဟာပြည်သူများဒါလည်းပဲတဲ့မွေဝန်ကြောင့်လို့ဒါတွေ့ရပါတယ်အဲ့ဒီပြင်အဲ့ဒီဝါဥစိတ်ပြရှင်းကြောင့်တိုင်ပေါတောင်ပိုင်းချင်းပြည်နယ်ဒီလူနေမှုအရှင်တန်းပိုပြီးမြင့်မားလာသလိုဥယျာဉ်အဆောက်အဦတွေလည်းပဲတော်တော်ကိုကောင်းကောင်းဖြစ်ထွန်းလာတာကျွန်တော်တွေ့ရပါတယ်ဒီကိစ္စကိုကျွန်တော်တို့ဘောစိတ်ပြူကြီးဒီချင်းပြည်နယ်တနေ့လုံးမှာစိတ်ပြူနိုင်ရည်အတွက်ကျွန်တော်တို့ဒီချင်းပြည်နယ်ဆွာအနေနဲ့လည်းပဲအထုံကွန်ဆိုင်ဆောင်ရွက်တယ်လို့ကျွန်တော်တို့လူဆိုင်ရပါတယ်ဝန်တာပါတယ်ဒုတိယအကြိမ်ချင်းပြည်နယ်လွှတ်တော်အဲဒီမှာထူးစီဝေးမှာကျွန်တော်တို့ဒီစီပင်တိုင်းဝင်ကြီးကဝါဝချင်းဝေကိစ္စကိုတင်းတောင်းထုတ်ထောင်ထုတ်ချင်းမှုအခြေအနေကိုစစ်စစ်ချင်းပြင်ပြချင်းဆိုပြီးတော့စာတမ်းကျွန်တော်တို့ဒီကတင်ပြတာကျွန်တော်တွေ့ရပါတယ်အဲကျွန်တော်တို့သိအမြဲတမ်းကိုဝန်တာပါတယ်ကိုမျိုးနေစလုံးမှာရှိဘောတောင်သူတွေကမျိုးလင်းစောင့်စားနေရပါတယ်ကျွန်တော်တို့လွတ်တော်ကလေးတွေကိုလည်းဘယ်တော့ရမလဲဘယ်တော့ရမင်းမင်းကြတာရှိပါတယ်ကျွန်တော်တို့အနေနဲ့ချင်းပြည်နယ်ဆွာအနေနဲ့သူစားပန်းစားဆောင်ရည်နေစေကလာဖြစ်ပါတယ်ရမှာပါဆိုပြီးတော့ကျွန်တော်တို့ပြန်ပြပါတယ်ဝင်ကြီးရဲ့ဖြေချချက်ထဲမှာကျွန်တော်တို့လည်းဘူချမ်းသာတဲ့လူခေါ်မလားခေါ်မလဲမသိဘူးအဲ့ဒီဥစ္စာသူတို့စီမှာအားနေမှာအာမခံဒီပါလေးတောင်းပြီးမှကျွန်တော်တို့ဒီချင်းဝေတို့ရနိုင်တဲ့ခြေနေရှိတဲ့အကြောင်းချင်းခါသာကျွန်တော်တို့ဖတ်ရပါတယ်ဒါကြောင့်မလို့ချင်းပြည်နယ်လူထုကစောင့်မျိုးလေးစောင့်စားနေတဲ့အဲ့ဒီဝါချင်းဝေကိစ္စကျွန်တော်တို့ဘယ်ချင်းနေထိရောက်ပြီလဲအထူးသဖြင့်ကျွန်တော်တို့အနေနဲ့တန်းဆောင်မျိုးတွေလူဘင်းစိတ်ပြိုးတဲ့ညမှာဘင်းကစားထူးဒီနာဖြစ်ကျွန်တော်တို့ဆွေးနွေးတင်ပြထားခဲ့တာတွေရှိပါတယ်တခြားနေရာနဲ့ဆိုင်တဲ့သူကတစ်ဆကျွန်တော်တို့ချင်းဝင်ထုတ်ခဲ့ဖို့လိုပါတယ်ဘင်းဒီကျွန်တော်တို့ဒီချင်းလူမျိုးသားမကဘူးကဘာလုံးပါအကုန်လုံးပြည့်စည်စေတဲ့အရာဖြစ်တဲ့အတွက်ဒါကိုကျွန်တော်တိတ်ဖြတ်တဲ့အနေနဲ့လည်းပဲဘင်းအစားထိုးတိနာဖြစ်သွားဖို့ကျွန်တော်တို့စားထိုးဖို့ကျွန်တော်တို့ဒီရကော်မတီနည်းနည်းလေးပဲသူစားတင်ပြခဲ့တာတွေရှိပါတယ်ဒါကြောင့်မလို့ဝေါတောင်သူတွေမျိုးလင်းဆောင်စားနေတဲ့အဲ့ဒီချင်းငွေကိစ္စမိသည့်အဆင့်အထိရောက်ရှိပြီဖြစ်ကြောင်းကိုဒီစုလူရဲ့မိခွန်းအားတွတော်ထားခြင်းမှတစ်ဆင့်ကျွန်တော်မြင်းမြန်းတင်ပြအပ်ပါတယ်ကျေးဇူးတင်ပါတယ်ဦးဇေရောကြီးမြင်းမြန်းချအားပြည်နယ်အဆင့်အဖွဲ့စည်းဝင်ကဖြေကြားပေးရန်ဖိတ်ခေါ်ပါတယ်အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့ထလန်မဲဆရနဲ့အမှန်နဲ့မှာဒေါက်တာမူထန်ကခြေပြုပြမိကုန်းကိုကျွန်တော်အစိုးရဖွဲ့မှစီပင်သာလက်စနစမှုလုပ်ငန်းဝန်ကြီးဦးစုထက်ကရှင်းလင်းဖြေကြားသွားမှာဖြစ်ပါတယ်ဒီဖြေကြားချက်ဟာရခိုင်အစည်းအဝေးများမှာလည်းကျွန်တော်တို့လက်ရှိဆောင်ရွက်တဲ့အခြေအနေများကိုအတိုင်းအတာတစ်ခုတည်းကျွန်တော်တို့ဖြေကြားဖြစ်ပါတယ်ဒီနေ့မှာကျွန်တော်ဒီချ
အပိုင်းတစ်ခုအနေနဲ့ကျွန်တော်ရှင်းလင်းဖြစ်ကြလို့ပါပဲအပိုင်းတစ်ကတော့ကျေပွင့်ပြမေကုန်းကိုကျွန်တော်အစိုးရဖွဲ့အနေနဲ့ဖြေကြချက်တိုင်းဖြည့်ပြီးတော့အပိုင်းနှစ်အနေနဲ့ကတော့လက်ရှိမြေပြင်မှာဖြစ်ပျက်နေတဲ့အနေအထားနဲ့ကြိုးစားဆောင်ရွက်စေအခြေအနေများကိုကျွန်တော်ရှင်းလင်းတင်ပြလိုပါတယ်လွှတ်တော်ကိုယ်စားလှယ်မင်းများနဲ့ဒီဝါဦးချင်းငွေကျပ်သိန်း1,600ထုတ်ချေဖို့အခြေအနေကိုတိလို့ရင်းနဲ့ဆက်လင်းပြီးတော့ကျွန်တော်ချင်းပြည်နယ်MSME agency အနေနဲ့ဒီချင်းပြည်နယ်စမှုကြီးကြပ်ရေးနဲ့စစ်ဆေးဦးစီးဌာနတို့ကနေပြီးတော့ချင်းပြည်နယ်အတွင်းမှာရှိတဲ့ဒီမြို့နယ်9မြို့နယ်အတွက်ကိုတမြို့နယ်မှာကျပ်သိန်း1,500နှုန်းနဲ့မြို့နယ်9မြို့နယ်အတွက်ကျပ်သိန်း13,500ကျပ်နောက်ဝါဦးဆိုင်တောင်သူများအတွက်ချီးပေးဖို့အဲ့လိုစဉ်းစားတယ်လို့တွန်းစာမြို့နယ်မှာရှိတဲ့ဘိန်းအစားထိုးစိုက်ပျိုးနိုင်ဖို့အတွက်ကိုလည်းနောက်ထပ်တစ်ဆသိန်း1,500နောက်မင်းတပ်မြို့နယ်မှာကျွန်တော်တို့ထင်ချောင်းကြည့်အောင်ဝါဦးအချောက်ခန်းဆက်အဲ့ဒီတော့လည်းသူတို့သိန်း1,000လိုအပ်တဲ့အတွက်ကျွန်တော်တို့စုစုပေါင်းသိန်း16,000ကိုထုတ်ချနိုင်ဖို့အတွက်ကိုကျွန်တော်တို့စူးစမ်းဆောင်ရွက်ခဲ့တော့လေဒီ SME Development Bank ရဲ့ချင်းငွေအတွက်ကိုတတ်မှတ်တောင်းဆိုချက်စာရွက်စာတမ်းများပြည့်စုံဟိုလိုအပ်ချက်ရှိတာဖြစ်ပါတယ်အချက်လက်များစာရွက်စာတမ်းများကိုကျွန်တော်တို့ SME Bank ကိုတက်နိုင်တဲ့လောက်ပြုစုပြီးတော့ပေးပို့ခဲ့ပါတယ်အဲ့ဒီချင်းငွေရရှိဖို့အတွက်ကိုကျပ်သိန်း16,000ရရှိဖို့အတွက်ဖွံ့ဖြိုးဘဏ်ကလှုပ်ထုံးလုံးနဲ့အညီကျွန်တော်တို့လည်းမျိုးနယ်များကိုစစ်ဆေးပြီးတော့မျိုးနယ်တစ်မျိုးနယ်ကိုဧက100နှုန်းနဲ့ဒီမျိုးနယ်တစ်မျိုးနယ်မှာဝါဦးဆိုင်တောင်သူ100စီကိုဟိုအတီးပြုတ်ပြီးတော့မှကျွန်တော်ချင်းပင်နေအစိုးရအဖွဲ့အနေနဲ့ဒီဟိုကက်ပီတယ်မှာအတီးပြုတ်တယ်နောက်လွှတ်တော်မှာလည်းအတီးပြုတ်ချက်ရယူပြီးတော့မှကျွန်တော်တို့ဟို SME Development Bank ကိုပို့ခဲ့ပါတယ်အဲ့ဒီပြင်ချင်းပင်နေအစိုးရအဖွဲ့ကနေပြီးတော့ဒီဟာခါမှာဖွင့်လိုက်တဲ့ကမ္ဘောဇဘဏ်မှာဖွင့်လိုက်တဲ့ငွေစည်းအမှတ်3463923463939199531ကိုငွေလွှဲတဲ့ချိန်ကျအဲ့ဒီဘဏ်အကောင့်တွေကိုထည့်ပေးပါဆိုပြီးကျွန်တော်တို့ဒီ2000ခုနှစ် January လ29ရက်နေ့မှာချင်းပြည်နယ်အစိုးရအဖွဲ့ကနေပြီးတော့လိုအပ်တဲ့ဒီဝါဦးချင်းငွေမှာပါဝင်တဲ့လူဦးရေစင်းနဲ့အတူစာရွက်စာတမ်းအပြည့်စုံကိုပေးပို့ခဲ့ပြီးဖြစ်တော့လေယနေ့ရှင်ဒီ SME Development Bank ကနေပြီးတော့ဒီဆောင်ရွက်ပေးနိုင်မှုမရှိသေးပါကြောင်းဟိုပထမပိုင်းအနေနဲ့ဖြေချလိုပါတယ်ဒုတိယပိုင်းအနေနဲ့ကတော့ဒီကျွန်တော်တို့ SME Development Bank နဲ့ကျွန်တော်တို့ဟိုဆွေးနွေးတဲ့အချိန်မှာလက်ရှိ SME Development Bank ကကျွန်တော်စီကိုဒီကျွန်တော်တို့ဒုသမကြီးရဲ့ခီးစဉ်လမ်းညွှန်ချက်အရဘဏ်က MD ကိုယ်တိုင်ဆင်းလာပြီးတော့မှကျွန်တော်နဲ့ကျွန်တော်ဟိုဌာနကဒီစက်မှုကြီးကြပ်ကညွှန်ကြားမှုနဲ့ကျွန်တော်တို့ဒီတီတင်တွန်းစံဘက်ကောနောက်ပြီးတော့ဒီဘက်ကဟာခါဖလန်နော်ရေဇွာမတူပီမင်းတပ်ကမ်ပလက်အကုန်ကိုကျွန်တော်တို့သွားပြီးတော့ဒီချင်းငွေရရှိဖို့နဲ့တောင်သူတွေကိုလည်းရှင်းလင်းခဲ့တာဖြစ်ပါတယ်ရှင်းလင်းပြီးတော့တောင်သူအားလုံးကလည်းဒီဟာကိုချင်းငွေရယူဖို့ကိုသဘောတူပြီးတော့ကျွန်တော်တို့စာရွက်စာတမ်းပြုစုခဲ့တယ်ငကိုကတော့ချင်းပြည်နယ်အစိုးရအဖွဲ့ကဒီဟိုအတီးပြုတ်ပြီးတော့မှလွှတ်တော်ကဟိုအတီးပြုတ်ပြီးတဲ့စာရွက်စာတမ်းတွေနဲ့ကိုပဲချိပေးမယ်လို့လုပ်ပေးမယ်တကယ်တော့ကျွန်တော်စာရွက်စာတမ်းရောက်သွားတဲ့အချိန်ကျတော့ဘဏ်ကနေသူ့လွတ်ထုံးလို့နေရပြည်တော်စုဘဏ်ကိုတင်ပြရတာဖြစ်ပါတယ်ခင်ဗျပြည်တော်စုဘဏ်ရဲ့ criteria မှာကျတော့ဒီအပေါင်ပစ္စည်းမပါဘဲနဲ့ချင်းငွေချိပေးရတဲ့စနစ်မဟုတ်ပဲနဲ့အပေါင်ပစ္စည်းပါမှပဲဒီချင်းငွေကိုချိပေးရတဲ့သဘောဖြစ်ပါတယ်ဆိုတော့ချိတဲ့အပိုင်းမှာလည်းဟိုချင်းငွေတောင်းဆိုမှုရဲ့နောက်ပိုင်ဆိုင်မှုခရိုင်ရဲ့50ရာခိုင်နှုန်းဒါမှမဟုတ်လည်း25ရာခိုင်နှုန်း40ရာခိုင်နှုန်းဒီလိုပဲချိပေးရတာမျိုးဖြစ်တဲ့အတွက်အဲ့ဒီမှာတင်ကျွန်တော်ဒီကိစ္စကပန်နေဖြစ်သွားပါတယ်အဲ့ဒါနဲ့ဘဏ်ကနေပြီးတော့ကျွန်တော်တို့ကိုမြို့နယ်6မြို့နယ်အတွက်တာဝန်ခံမြို့နယ်တစ်မြို့နယ်ချင်းရဲ့တာဝန်ခံနေနဲ့ဒီပြည်နယ်ကတာဝန်ယူတဲ့တယောက်နဲ့အလုံး10ယောက်နဲ့တာဝန်ယူပြီးတော့ဒီဟာကိုလုပ်ပါလို့ပြောတဲ့ခါကျတော့ကျွန်တော်ချင်းငွေလွတ်ထုတ်လို့နေရသူကဟိုပထမတော့ဟိုဂျက်ကာကနေပြီးတော့ချီဖို့ 8.5 နဲ့ချီဖို့ဖြစ်ပါတယ်ကိုဗစ်ကာလမှာဂျက်ကာတော့မှထပ်ချော့ပြီးမှ 6.5 နဲ့ချီဖို့ဖြစ်ပါတယ်ဒါပေမဲ့အဲ့လိုချီပေးမဲ့အပိုင်းမှာမြို့နယ်လိုက်ကတာဝန်ခံပေးမဲ့လူမရှိဘူးဖြစ်ပါတယ်ခင်ဗျမြို့နယ်လိုက်ကနေတာဝန်ခံပေးရမယ်နောက်သူ့ရဲ့ဘဏ်ရဲ့လှုပ်ထုံးလို့နဲ့3လတည်းအတိုးပြန်သွင်းရမှာဖြစ်ပါတယ်ခင်ဗျဆိုတော့ကျွန်တော်တို့ဝါဦးချင်းငွေကိုသူတို့နဲ့ကျွန်တော်တို့ agreement လုပ်ထားတာက3နှစ်အနည်းဆုံး3နှစ်ပထမတစ်နှစ်ဒုတိယတစ်နှစ်တတိယနှစ်ဝါဦးက3နှစ်မှဖော်လို့ရမယ်နောက်2နှစ်မှဖော်လို့ရမှာဖြစ်တဲ့အတွက်အဲ့ဒီဟာတွေကိုဟိုပေးဆက်မဲ့အချိန်မှာ
တကယ်လို့3နှစ်မှမပြီးသေးဘူးဆိုလည်း9နှစ်တိသူတို့တက်တန်းတိုးပေးမယ်လို့လေ agreement ယူထားပါတယ်ဒါပေမဲ့ပြဿနာကဒီ3လတစ်ချိန်3လတစ်ချိန်ကိုသူ့ရဲ့ချီးငွေရယူတဲ့လူတွေကဘန်အတိုးဆက်မဲ့ကိစ္စမှာဘယ်သူမှတောင်းမခံနိုင်ဘူးဖြစ်ပါတယ်ဆိုတော့သူတို့ကတော့10ဦးနာမည်စင်းပေးပါဆိုကျွန်တော်တို့အစည်းအဝေးတွေအချိန်ချင်းလုပ်ပါတယ်ပြည်နယ်မှာဌာနဆိုင်ရာကလည်းတောင်းမယူနိုင်ဘူးစီခန်းတွေကလည်းတောင်းမယူခြင်းဘူးနောက်ပုတ်ကလေးကတူဦးချင်းကဥမာကုမ္ပဏီတစ်ခုကိုတောင်းပေးမယ်ဆိုအဲ့ဒီကုမ္ပဏီကနေပြီးတော့မြို့နယ်တစ်ခုချင်းရဲ့1500ကိုတောင်းခံပြီးတော့ချီးပေးတာတို့ဒါအတိုးပြန်3လတည်းဆက်တာတို့ကိုတောင်းမယူနိုင်ဘူးဖြစ်ပါတယ်ခင်ဗျအဲ့ဒီမှာကျွန်တော်တို့နည်းနည်းလေးအခက်အခဲဖြစ်တယ်ဆိုတာလေးကိုဒီမှာကျွန်တော်လွှတ်တော်ကိုယ်စားလှယ်များတာဝန်ရှိတဲ့လူအားလုံးကိုလည်းသိဖို့အတွက်ရှင်းလင်းတင်ပြလိုတာဖြစ်ပါတယ်နောက်ကျွန်တော်တို့နောက်တစ်ခုကဒီဘန်ကရန်ကုန်ရဲ့နေပြည်တော်ရဲ့အဲ့လိုမြို့ကြီးမှာပဲရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့ကချစ်ပြည်နယ်မှာလည်းဘန်ဖွင့်ပေးပါဆိုတဲ့အတွက်ကျွန်တော်တို့ကအခုကျွန်တော်ချစ်ပြည်နယ်မြို့တော်ဖြစ်တဲ့ဟာခါမှာမြေနေရာပေးပြီးတော့ဒီကျွန်တော်တို့နောင်ချီမှာလည်းချင်းငွေရအောင်သူတို့ဘန်ကိုဖွင့်ဖို့အတွက်ကိုညှိနှိုင်းထားပြီးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အခုမြို့ပြစီမံကိန်းမှာမြေနေရာပေးလို့ရှိရင်တော့သူတို့ဘန်ဆောက်မယ်အဲ့ဒီဘန်လှုပ်ထုတ်လို့နေရဖြေလျှော့ပြီးတော့သူတို့ချီးပွေလှုပ်ထားပါတယ်အဲ့ဒီပြင်ချီးပြည်နယ်မှာခရိုင်၄ခုရှိတာဖြစ်တဲ့အတွက်ဟာခါဖလန်မင်းတပ်မတူပီအဲ့ဒီမျိုးလေးမျိုးမှာလည်းဒီဝေါချီးငွေတွေရရှိအောင်ဒီ SME Development Bank ကိုဆောက်ပေးပါပြောထားတဲ့အတွက်သူတို့မြေနေရာရရင်တော့သူတို့ဘန်တွေဆောက်ပါမယ်နောက်ရှင်ကြတော့ချစ်ပြည်နယ်ရဲ့ဒီလိုအပ်ချက်ဖြစ်တဲ့ချင်းငွေရရှိဖို့ကိုလည်းသူတို့ပေးပါမယ်ဆိုတဲ့အတွက်ကျွန်တော်ဒီမြို့ပြစီမံကိန်းဖော်တဲ့အချိန်မှာကျွန်တော်တို့ကသူတို့ခရိုင်၄မျိုးကိုမြေနေရာပေးပြီးတော့သူတို့ဘန်ဆောက်ပြီးတော့အဲ့လိုတိဆောက်ဖို့တော့ကျွန်တော်တို့ကြိုးစားပြီးဆောက်ရနေတယ်ဆိုတာလေးကိုလည်းဒီမှာရှင်းလင်းတင်ပြလိုပါတယ်နောက်တစ်ချက်အနေနဲ့ကတော့ဒီဘန်ရဲ့လှုပ်ထုတ်လုံးနေပေါ့လေချင်းငွေရယူတဲ့အချိန်မှာအခုနအပေါင်ပစ္စည်းမပါဘဲနဲ့မရတဲ့သဘောဖြစ်ပါတယ်ဒါပေမဲ့အခုနောက်ဆုံးစဉ်းစားချက်အရကတော့ဖြေလျှော့ပြီးတော့ကုမ္ပဏီတစ်ခုခုကတာဝန်ယူမယ်ဆိုရင်သူတို့ချိပေးပါမယ်လို့အကြံပေးရတဲ့အတွက်အခုကျွန်တော်ဒီမြောက်ပိုင်းအတွက်ဆိုတည်တည်တွန်းစံဖက်ဆိုရင်ဒီစိုက်မွေးဝင်ကြီးရဲ့အကူအညီနဲ့ကျွန်တော်ကုမ္ပဏီတစ်ခုနဲ့ညှိပြီးတော့မှအဲ့ဒီကုမ္ပဏီကိုလည်းအဲ့ဒီဘဏ်နဲ့ကျွန်တော်ဆက်သွယ်ခိုင်းထားတယ်ဒါပေမဲ့သူတို့ကပိုက်ဆံမှုအထောက်ထားအဲ့ဒီကုမ္ပဏီကပြပြီးမှသူတို့ရဲ့ criteria အရချိပေးမယ်အဲ့ဒီကုမ္ပဏီကပဲတာဝန်ခံပြီးတော့ဒီမြောက်ပိုင်းမှာရှိတဲ့မြို့နယ်တွေကိုချိပေးဖို့လုပ်ထားပါတယ်တောင်ပိုင်းဘက်မှာလည်းကျွန်တော်ကုမ္ပဏီတစ်ခုအခုကျွန်တော်တို့ရှာနေခင်ဗျရှာပြီးတော့အဲ့ဒီကုမ္ပဏီကနေတာဝန်ခံလုပ်ပေးမယ်ဆိုရင်သူတို့ချိတဲ့အပိုင်းရောနောက်ပြန်ဆက်တဲ့အပိုင်းရောကုမ္ပဏီကတာဝန်ယူပြီးတော့အဲ့လိုလေးတော့ကျွန်တော်တို့ဆရာနောက်ဆုံးအခြေအနေစူးစမ်းဆောင်ရွက်နေတယ်ဆိုတာလေးဒီမှာတင်ပြလိုတာဖြစ်ပါတယ်နောက်အခုပုဂ္ဂလိကတူးချင်းချိတဲ့ဥစ္စာကလည်းကျွန်တော်တို့ကထောက်ခံပြီးတော့အဲ့ဒီဘဏ်ကနေချိပေးတာတို့နောက်အခြားကဘောဇဘဏ် CB ဘဏ်မှာချိပေးဖို့အတွက်ကလည်းကျွန်တော်တို့ဆောင်ရွက်ပေးနေပါတယ်ဒီစိုက်ပျိုးမွေးမှုရေးချိငွေတာမဟုတ်ဘဲနဲ့ကျွန်တော်တို့အခုတန်တာနဲ့လုပ်တဲ့စီမံကိန်းတွေအဲ့ဒီအတွက်ကိုလည်းဒီကာယကရှင်ကုမ္ပဏီတွေကနေအကူအညီတောင်းလို့ရှိရင်ကျွန်တော်ထောက်ခံပြီးတော့မှအဲ့ချိငွေရရှိဖို့ဒီစာချုပ်ပေါ့ကျွန်တော်ရဲ့တန်တာမှာပါတဲ့ငွေကြေးတန်ဖိုးရဲ့စာချုပ်ရဲ့30%ခိုင်နှုန်း40%ခိုင်နှုန်းအဲ့လိုလေးချိပေးနိုင်အောင်သက်ဆိုင်ရာဝန်ကြီးဌာနအလိုက်ကထောက်ခံပြီးတော့ဆောင်ရွက်ပေးနေတယ်ဆိုတာလေးကိုလည်းဒီမှာကျွန်တော်တင်ပြလိုတာဖြစ်ပါတယ်။နောက်ကျွန်တော်တို့ကဒီချင်းငွေရရှိဖို့ကိုလည်းတော်တော်ကြိုးစားလျက်ရှိပါတယ်။နောက်ပြီးတော့ဒုသမရကြီးကိုယ်တိုင်ကလည်းဒီကျွန်တော်တို့ကဆင်းရဲနှုံးပါတဲ့ပြည်နယ်ဖြစ်တယ်။အဲဒါကြောင့်စိုက်ပျိုးမှုမျိုးနဲ့ဒီချင်းငွေရရှိဖို့ကိုလည်းဒီအစိုးရဖွဲ့တော်၎င်းကျန်တဲ့လူတွေကအားလုံးအားထည့်ပြီးတော့ဆောင်ရွက်ပေးဖို့ဆိုတာလည်းလမ်းညွှန်ချက်ရှိပါတယ်ခင်ဗျ။အဲ့ဒီအရာကကျွန်တော်တို့ကဒီဇင်ဘာ31ရက်နေ့မှာဒီမြန်မာနိုင်ငံမှာရှိတဲ့အစိုးရဘဏ်နောက်ပုဂ္ဂလိကဘဏ်မှာချိတဲ့ချင်းငွေပေါင်းကိုကျွန်တော်တို့ပြပါတယ်ဆိုတော့2018ဒီဇင်ဘာ31အထိချင်းငွေပေါင်းဟာဘီလီယံ26,668ဘီလီယံရှိပါတယ်ခင်ဗျအဲ့ဒီမှာကျွန်တော်ချင်းပြနေ1ဘီလီယံတော့မရဘူးခင်ဗျ 0.5 ဘီလီယံပဲပါတယ်0.5တောင်မှအကြောင်းအတစ်ခုကြောင့်ပါတာအဲ့ဒီမှာအများဆုံးကရန်ကုန်တိုင်းကရတယ်နောက်ပြီးတော့မန္တလေးတိုင်းကရတယ်အနည်းဆုံးဖြစ်တဲ့ကယားပြည်နယ်ရခိုင်ပြည်နယ်တောင်မှရခိုင်ပြည်နယ်ဆိုရင်60ဘီလီယံလောက်ရတယ်ဒီကယားပြည်နယ်ဆိုရင်40ဘီလီယံလောက်ရတယ်ခင်ဗျကျွန်တော်ချင်းပြည်နယ်က1ဘီလီယံတော့မရဘူးဆိုတော့အဲ့ဒါကိုပြန်ကြည့်တဲ့အခါကျတော့လေကျွန်တော်ချင်းပြည်နယ်ရဲ့ရက်တီမှုကဘိုးဘွားပိုင်ပြည်ဆိုတဲ့ဟာမျိုးနဲ့ရက်တီပြီးတော့ပုံစံ105 လည်းမလုပ်ကြဘူးနောက်စောက်ပြီးတဲ့မျိုးတွေရွာတဲ့အိမ်တွေမှာလည်းခရံတွေလည်းမလုပ်ကြဘူးဆိုတော့ပိုင်ဆိုင်မှုအထောက်အထားမရှိတဲ့အခါကျတော့ရေရှည်မှာဒီလိုချင်းငွေနဲ့လုံးမဲ့စီးပွားရေးလုပ်ငန်းတွေထူထောင်မဲ့နေရာတွေအဲ့ဒီနေရာမှာကျတော့အခက်အခဲဖြစ်တယ်ခင်ဗျအဲ့ဒါကြောင့်ဒီတက်ရောက်တဲ့လွှတ်တော်ကိုယ်စားလှယ်များရောကျွန်တော်အစိုးရအဖွဲ့ဝင်ကြီးတွေရောကျွန်တော်ချင်းပြည်နယ်မှာ awareness ပေးပြီးတော့မှပုံစံ105 106လုပ်ဖို့နောက်ခရံတွေထုတ်ဖို့စိုက်ပျိုးရေးဆိုလဲစိုက်ပျိုးရေးနဲ့ဆိုင်တဲ့ပုံစံခွန်တွေထုတ်ဖို့ဒါလေးတွေကို
နေမီမှာရောက်တဲ့ရှင်ကြရင်တော့ဆောင်ရွက်ဖို့ကျွန်တော်အနေနဲ့ဒီမှာတစ်ဆက်တင်ပြလိုပါတယ်ကျွန်တော်ဒီအစိုးရတက်တန်းက2021မတ်လ31ထိဖြစ်ပါတယ်ခင်ဗျဆိုကျွန်တော်အခုနပြောတဲ့ဒီတောင်ပိုင်းမှာကုမ္ပဏီတစ်ခုမြောက်ပိုင်းမှာကုမ္ပဏီတစ်ခုကိုဥတည်ပြီးတော့ကျွန်တော်ရရှိအောင်တော့အခုစူးစမ်းနေပါတယ်ဒီအခု3လကျော်အတွင်းမှာလည်းဒါဖြစ်နိုင်ပါတယ်ခင်ဗျဒီ3လကျော်အတွင်းမဟုတ်လို့ရှိရင်လည်းလာမယ့်အစိုးရတက်တန်းမှာလည်းကျွန်တော်ဒါကိုတော့တောင်သူများအကျိုးဟာကျွန်တော်စူးစမ်းပြီးဆက်လက်ဆောင်သွားမယ်ဆိုတာလေးကိုတင်ပြဆွေးနွေးရင်းနဲ့ညီကုန်းချုပ်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်အဲ့ဒီနေရာမှာလေတခြားတိုင်းလက်ပြည်နဲ့ရှိတဲ့ဥစ္စာကိုမေးကြည့်တော့နော်သူတို့ကတောင်သူတွေကနော်သူတို့ရဲ့တောင်ရလုံငိုင်းပုံဆိုင်ခွန်နဲ့ချီကြတယ်ဆိုတော့ကျွန်တော်တို့ချင်းပြည်နယ်မှာလေအခုကကုမ္ပဏီကဘယ်လိုမှအာမခံနိုင်မှာမဟုတ်ဘူးခံလက်ခံချင်းမှာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်တောင်သူတကယ်တောင်သူလှုပ်တဲ့လူကသူတို့ရဲ့လှုပ်ထားတဲ့ချမ်းမြေကိုနော်အတိုင်းအတာအမှန်အကန်နဲ့နော်ပုံဆိုင်ခွန်နဲ့ထုတ်နိုင်အောင်ကျွန်တော်တို့အစိုးရပိုင်းနေနဲ့ကူညီဆောင်ရွက်ပေးမှာတာတောင်သူတွေအတွက်အားလုံးအဆင်ပြေမယ်လို့ကျွန်တော်အနေနဲ့နော်ပြောချင်ပါတယ်ဘာလို့လဲဆိုတော့တခြားတိုင်းလက်ပြည်နေကိုလက်လာကြည့်တဲ့ခါမှာသူတို့ကပုံဆိုင်ခွန်နဲ့နော်အဲ့ဒီ SME ငွေကိုထုတ်ချကြတယ်အဲ့ဒီအတွက်ကြောင့်တကယ်တောင်သူတွေကိုတိုင်လက်တွေ့လက်ကျလှုပ်တဲ့လူကိုနော်အမြန်ဆုံးနဲ့ပုံဆိုင်ခွန်နဲ့ထုတ်ပေးနိုင်မှာတာနော်ထုတ်ချင်းကိုထုတ်နိုင်မယ်ဆိုတော့ကျွန်တော်အနေနဲ့ထပ်လောင်းဝေးပြောချလိုပါတယ်ဟုတ်ကဲ့ပါကိုတော်ကြီးမြတ်အဲ့ဒီဟာကိုလည်းကျွန်တော်စူးစမ်းပြီးဆောင်ရွက်ပါမယ်နောက်တစ်ခုကအခုလည်းဒီစိုက်ပျိုးရေးမဟုတ်ဘဲနဲ့ကျွန်တော်ရက်ကန်ရက်တဲ့လူတွေနောက်တစ်ခါဒီဟိုမှာဆိုင်ဖွင့်ပြီးတော့စားတော့ဆိုင်လုပ်တဲ့လူတွေအဲ့ဒီချင်းငွေကိုလည်းဒီမြန်မာစီးပွားရေးဘဏ်ကချီးပေးတာရှိပါခင်ဗျအဲ့ဒီအတွက်လိုအပ်တာကိုလည်းကျွန်တော်ထောက်ခံပြီးတော့ဆောင်ရွက်ပေးနေပါတယ်ခင်ဗျဒီတက်တန်းတွေ့မှလည်းကျွန်တော်စူးစမ်းပါမယ်နောက်တစ်ခုကဘဏ်ရဲ့ဟိုပြဿနာတစ်ခုပြောတာကဒီသူတို့ရဲ့ချီးငွေကလည်း3နှစ်ကနေ5နှစ်အဲ့လောက်ထိချီးပေးမှဖြစ်ပါတယ်ခင်ဗျ SME ဘဏ်ကဟာကတော့ဆိုတော့အခုကျွန်တော်အစိုးရတက်တန်းကလည်းလပိုင်းလေးပဲကျန်တော့တယ်အရင်ပိုင်းကတော့တစ်နှစ်ကျော်လောက်ကျန်တာပေါ့လေဒါပေမဲ့ဒီအစိုးရတက်တန်းမှာလုပ်တဲ့ဟာနောက်အစိုးရကတာဝန်မယူရင်သူတို့ဘဏ်ငွေတွေလည်းဆုံးရှုံးမယ်ပေါ့ဒီလိုလေးတွေလည်းအယူဆရှိပါတယ်ခင်ဗျဆိုဘယ်လိုပဲဖြစ်ဖြစ်အခုတက်တန်းမှာရအောင်လဲကျွန်တော်စူးစမ်းပြီးဆောင်ရွက်ပါမယ်နောက်တက်တန်းမှာလည်းဒီအခုနကျွန်တော်တို့ criteria ပြည့်စုံအောင်လုပ်ပြီးတော့မှရရှိအောင်ကျွန်တော်စူးစမ်းဆောင်ရွက်ပါမယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်